တစ်ကောစတုံးတစ်ကောစတုံးမှမီးတယ်မှမီးတစ်ကောစတုံးကိုချစ်ချင်းမေတ္တာဆိုတာ Christ ဖြစ်တယ်ဟဲ့လား Christ is love love is supreme ချစ်ချင်းမေတ္တာဟာအမှန်မြတ်ဆုံးဖြစ်တယ်အဲ့တော့အဲ့ဒီဥစ္စာကိုချစ်ချင်းမေတ္တာဆိုတဲ့စကားလုံးများမှာခရစ်တော်ရဲ့တစ်ခေါက်ပဲဟုတ်လားဟုတ်တယ်အဲ့တော့လိုက်ဆိုခရစ်တော်ဒီစိတ်ရှိတတ်၏ခရစ်တော်ဒီစိတ်ရှိတတ်၏စိတ်တော်ကောင်းပြီးစေတနာတရားကြည်ပြုခြင်းရှိ၏ဒီခန္ဓာဤမာကြောခက်ထန်ခြင်းမရှိမမာနမထောင်တတ်မထောင်တတ်မဝါကြွားတတ်မညူစုတတ်ကိုကျိုးမရှာတတ်အစိုးမထင်တတ်မတရားမှု၌ဝမ်းမမြောက်တတ်တရားတမန်တရားမှာဝမ်းမြောက်တတ်၏ချစ်ချင်းမေတ္တာဒီဘယ်တော့မှမကုန်မဆုံးပါချစ်ချင်းမေတ္တာဒီဘယ်တော့မှမကုန်မဆုံးပါယုံကြည်ခြင်းနဲ့မျှော်လင့်ခြင်းများနေ့မလိုတော့သည့်အခါချစ်ချင်းမေတ္တာဒီဆက်တည်ရှိနေဦးမယ်ချစ်ချင်းမေတ္တာဒီမေတ္တာဒီအမှုမြတ်ဆုံးဖြစ်တယ်ငါဒီချိုတာတိမ်မွေးတဲ့စကားပြောတတ်ပြီးခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီဘာသာစကားမျိုးစုံပြောတတ်ပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီကောင်းကင်တမန်စကားပြောတတ်ပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီနည်းနည်းတဲ့ပညာရှိစကားပြောတတ်ပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီတရားစကားပြောတတ်ပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီတောင်ကြီးကိုပင်ရွှေ့နိုင်တဲ့ယုံကြည်ခြင်းရှိပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီဖျားစစ်ဖျားမှန်ကိုယုံကြည်ပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီစင်ရသားလူမမယ်များကိုကျွေးမွေးပြီးငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီမိမိကိုယ်ကိုမိရှုရစ်ပူဇော်လဲငါ၌ခရစ်တော်မရှိရင်ဟာအလကားလူပဲပညာအတ္တမျိုးငါဒီပညာတတ်မျိုးဝဲလက်မှတ်ထရလေငါ၌ခရစ်တော်မရှိရင်ဟာအလကားလူပဲဒီယာရုအစင်စင်တက်ပြီးဂုဏ်ပြုတစ်စိတ်တစ်ခုပြီးတစ်ခုရလေဟာ၌ခရစ်တော်မရှိရင်ဟာအလကားလူပဲဒီနမိတ်လက္ခဏာအံ့ဖွယ်ကိုပြနိုင်လေငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲငါဒီလူထင်ကြီးအောင်ကြီးမားတဲ့အောင်မြင်မှုလုပ်ပြနိုင်လေငါ၌ခရစ်တော်မရှိရင်ငါဟာအလကားလူပဲလာနတ္တိဖို့တုံညဖြစ်တယ်ဒီကောစတော့နော်အဲ့တော့အဲ့ဒီကောစတော့ကိုစင်ကျင်ပြီးတဲ့အခါမှာဖျားခင်ကလုံနေတဲ့လောကကိုယ့်ရဲ့အထဲကနေ
ရစ်တော်ကဒီစိတ်ခန္ဓာကိုယ်အထိအသက်ရှင်ဖို့ဖြစ်အဲ့ဒါတန်ရှင်တော်ဝိညာဉ်တော်နဲ့ခရစ်တော်ဒီကိုယ့်ရဲ့ဝိညာဉ်ထဲကနေခရစ်တော်ကဖျားရအောင်ဒီနော်ဝိညာဉ်ဖြစ်တယ်ကိုယ်ဝိညာဉ်ထဲကိုရောက်ပြီးတဲ့အခါမှာလောကမှာလူအဖြစ်အသက်ရှင်ခဲ့တဲ့လူအသက်တာကိုစိတ်ခန္ဓာကိုယ်ကနေကိုယ်အတွက်ရှင်ပြီးသွားတယ် Christ live for you with his earthly life on earth when he was on earth he lived his earthly life human life for you you don't mind through you ကြတော့ခရစ်တော်ကကိုယ့်ရဲ့မျက်စိနားရှာအတွေ့စိတ်နှလုံးခြေလက်ကိုယ်အင်္ဂါအားလုံးကနေတစ်စက်အခြားလူတွေကိုချစ်ချင်းတနာချင်းနဲ့ခရစ်တော်အရှင်ပြီအဲ့တော့သုံးဆင့်သွားတာ Christ live in you for you through you အဲ့ဒီလိုသုံးဆင့်သွားတာအဲ့ဒီ for you ကြတော့မှဒီဘုလိုလားကိုကြိုက်ကိုလိုချင်တာကိုဖြစ်ချင်တာကိုရချင်တာကိုသူရှင်ပြီးခြင်းမဟုတ်လောကမှာသူလူအဖြစ်တက်ရှင်ခဲ့တဲ့34နှစ်အချိန်လုံးကတက်တာမျိုးကောင်းကင်ဖာကလိုချင်တယ်ကြိုက်တယ်ကြည်နပ်တယ်အဲ့ဒီလူ human life ကိုယေရှုကခရစ်တော်ကအဲ့ဒီယေရှုရဲ့ human life ကိုပို့ထည့်ရနေရှင်းပေးတာဖြစ်တယ်အဲ့တော့ဘုရားကကျွန်တော်တို့ကိုဘယ်လိုအသက်ရှင်စေချင်လဲကိုရထဲရတယ်ဘယ်လိုတက်ရှင်စေခြင်းလဲဆိုရင်လောကမှာယေရှုကလူအဖြစ်အသက်ရှင်ရတာနဲ့လူတဘောမလိုက်ဘူးလူအလိုမလိုက်ဘူးလူအကြိုက်မလိုက်ဘူးကောင်းကင်အဖအကြိုက်နဲ့အသက်ရှင်ခဲ့ပြီးတော့အပြစ်ကင်းခြင်းကြောင့်အဲ့ဒီယေရှုရဲ့အတ္တမျိုးနဲ့ကျွန်တော်တို့ရှင်တာကိုပဲကြိုက်ကဲယေရှုကဘယ်လိုအသက်ရှင်လဲပြောလူသဘောနဲ့အသက်ရှင်မှုကောင်းကင်ကဘုရားလူတော်နဲ့အသက်ရှင်နေတယ်လူရဲ့ကြိုက်သဘောနဲ့အသက်ရှင်နေတယ်။ကောင်းကင်ဖာရဲ့အလိုရတဲ့သက်ရှင်နေအဖြစ်ကင်းနေအဲ့လိုအသက်ရှင်နေထိုင်ဖို့အဲ့တော့ယေရှုရှင်တဲ့ပုံစံလူရဲ့အသက်တာ human life အသက်ရှင်တဲ့ပုံစံအတိုင်းကျွန်တော်တို့ရှင်တာဟုတ်တယ်အဲ့ဒါမျိုးသူ့လိုအသက်တာမျိုးပဲကြိုက်တယ်ဟုတ်လားအဲ့ဒါကိုမျက်စိထဲမှာမြင်တတ်ဖို့လိုတယ်အဲ့ဒါကိုပဲစင်ကျင်နှလုံးသွင်းတယ်သူ့ရဲ့ human life ကိုယေရှုရဲ့ human life ကို humanity his humanity he lives as a human being 100% obey till death he obey the Father till death အင်္ဂလိပ်လိုပါအဲ့ဒီအသက်တာကိုကောင်းကင်ဖာကြိုက်အဲ့ဒီယေရှုအသက်တာမျိုးကျွန်တော်တို့ရှင်းစေချင်အဲ့တော့ကျွန်တော်တို့စူးစမ်းလို့ရလားမရတဲ့အတွက်ကြောင့်ဖယားရာနှုံပြီးဖြစ်တဲ့ခရစ်တော်ကိုဒီထဲမှာပို့ဒါဒီမကဘူးတန်ရှင်တော်ဝိညာဉ်တော်ကိုပါဒီထဲမှာပဲထားပြီးအဲ့တော့ဒီပုဂ္ဂိုလ်နှစ်ဦးက
ကျွန်တော်တို့ကိုတကူပေးမယ် power ပေးမယ် ability ပေးမယ် ability ပေးမယ်အစွမ်းပေးတယ် potential ပေးတယ် possibility ပေးတယ်ဖြစ်နိုင်လားဖြစ်နိုင်တဲ့အစွမ်းဖြစ်နိုင်တဲ့တကူကိုပေးတယ်ပေးတဲ့ခါမှာကိုယ့်ကိုဒီလိုလွတ်ထားတာမဟုတ်မင်းကြိုးစားတော့လို့ပြောတာမဟုတ်သင်ထဲကနေသင်အတွက်တရှင်တော်ဝိညာဉ်တော်ရောခရစ်တော်ကိုအသက်ရှင်ပေးမယ်ခရစ်တော်ရှင်ရင်ဘယ်လိုအသက်တာမျိုးရှင်ပေးမလဲဆိုရင်လောကမှာခရစ်တော်ဒီလူအဖြစ်ရှင်ခဲ့တဲ့လူရဲ့အသက်တာကိုယ့်ရဲ့အတွေ့စိတ်နှလုံးကိုယ်အင်္ဂါမျက်စိနာခြေလက်အားလုံးကနေခရစ်တော်ကရှင်ပေးမှာဖြစ်တယ်တဲ့ဟုတ်လားဟုတ်တယ်အဲ့ဒါကိုစင်ကြင်ပြီးတော့မျက်စိထဲမှာမြင်ရဖတ်တာတော့ဒီကျမ်းစာအုပ်ဖတ်မျက်စိဒီကာယမျက်စိအဒီကျမ်းစာကိုဖတ်နေတယ်ဒီခန္ဓာကိုယ်ဒီကာယမျက်စိနဲ့ဒီအုံနှောက်နဲ့ဒီကျမ်းစာဖတ်တကယ်လို့ဒီအုံနှောက်နဲ့ဒီထဲကစိတ်နဲ့ပဲဒီကျမ်းစာဖတ်ရင်ကိုမမြင်နိုင်ဘူးနောက်ပြီးတော့အသက်ရှင်တဲ့နှုတ်ကပတ်တော်ကိုမမြင်ရတော့အသက်ရှင်တဲ့နှုတ်ကပတ်တော်ဆိုတာကောင်းကင်အဖနဲ့အတူရှိတဲ့နှုတ်ကပတ်တော်ကိုပြောတာခရစ်တော်လို့လည်းခေါ်တယ်ဘုရားရဲ့သားတော်လို့လည်းခေါ်တယ်ဟုတ်လားဟုတ်တယ်တစ်ချိန်လုံးကအဲ့ဒီအသက်ရှင်တဲ့နှုတ်ကပတ်တော်ဆိုတာတစ်ချိန်လုံးကလူသားယေရှုဖြစ်ခဲ့တယ်အဲ့တော့အဲ့ဒီအသက်ရှင်တဲ့နှုတ်ကပတ်တော်ကိုမြင်ဖို့ဆိုရင်ဒီကျမ်းစာကိုဒီကာယမျက်စိနဲ့ဒီစိတ်နဲ့ဖတ်ယုံနဲ့မလုံလောက်သူကဒီထဲမှာရှိတဲ့တတ္တိယမျက်လုံးရှိဝိညာဉ်မျက်စိနဲ့ဖတ်ရအဲ့ဒီဝိညာဉ်မျက်စိနဲ့ဖတ်တော့မှဖရားရဲ့ဝိညာဉ်တော်ကဒီမှာပဲနေတာသူကဒီဘက်တော့မှဒီဘက်ဘူးမလားဖရားရဲ့ဝိညာဉ်တော်ကဒီမှာပဲနေတဲ့အတွက်ကြောင့်ယေရှုဒီအပြစ်ဖြေတဲ့တိုးတငယ်ဖြစ်တဲ့ယေရှုဟာအပြစ်ဖြေတဲ့တိုးတငယ်ဖြစ်တဲ့ယေရှုဟာလူစစ်ဖြစ်တဲ့လောကမှာနေတဲ့အချိန်ကမေတော်မာရိကနေဝန်းကနေမွေးတဲ့အခါမှာလူစစ်ရနှုံပြည့်နေခဲ့တဲ့ကားတန်ရောက်တဲ့အထိဒါပေမဲ့သူအပြစ်မရှိဘူးဆိုတော့အဲ့ဒီထဲမှာကိုကအဲ့ဒီထဲကဝိညာဉ်နဲ့ဖတ်တဲ့အခါကျတော့အဲ့ဒီနှုတ်ကပတ်တော်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုမြင်လာလက်ဆက်တော့သူကအမြဲတမ်းရှင်းနေတာပဲအဲ့တော့အဲ့ဒီနှုတ်ကပတ်တော်ကပဲလူလာဖြစ်တယ်သူလူနာမည်ယေရှုလို့ခေါ်တယ်အဲ့ဒီလူယေရှုကပဲလူအဖြစ်ရှင်ပြီးတော့ကိုယ့်ရဲ့အဖြစ်အတွက်တည်ပြီးတယ်ပြီးတော့မှသူကကားတိုင်းမှာတည်တယ်တည်ပြီးမှပြန်ရှင်ပြီးတော့မှဒီပေါ်ပြန်ရောက်သွားတော့ခရစ်တော်ဘုရားသားတော်ဝက်နဲ့နေနေတယ်အဲ့ဒီခရစ်တော်ကဘုရားရဲ့ဝိညာဉ်တော်ကိုကိုယ်ထဲကိုဆေလွတ်တယ်သူဆေလွတ်တဲ့ဝိညာဉ်တော်ကိုလက်ခံခြင်းဒီခရစ်တော်ရဲ့ဝိညာဉ်ကိုလက်ခံတာနဲ့အတူတူပဲဘာဖြစ်လို့လဲဆိုရင်ဒီသူတို့ရဲ့ဝိညာဉ်က oneness ရှိတယ် oneness ဆိုတော့ဝိညာဉ်ဒီဖြစ်တယ်အဲ့တော့ခရစ်တန်ရှင်တော်ဝိညာဉ်တော်ကိုလက်ခံခြင်းဒီခရစ်တော်ကိုလက်ခံခြင်းဖြစ်တယ်တော့ဒီထဲမှာအဲ့တော့ဒီထဲမှာဘုရားရဲ့ဝိညာဉ်တော်နေအဲ့ဒီဘုရားပြောတဲ့စကားကိုဝိညာဉ်ထဲကနေ yes Lord I believe ဘုရားပြောတာကျွန်တော်ယုံတယ်
ယုံတယ်ဘုရားသခင်ကပြောတယ်ခရစ်တော်ကိုသင်ထဲမှာတန်ရှင်တော်ဝိညာဉ်တော်ကိုသင်ထဲမှာလက်ခံပါ yes lord ကျွန်တော်လက်ခံတယ်သင်အတွက်ရှင်ခွင့်ပေးပါ yes lord တဘောတူတယ်ဒါပေမဲ့နားမလဲဒါပေမဲ့ကျွန်တော်နားမလဲအားလုံးကျွန်တော်လက်ခံတယ်တင့်အတွက်ရှင်ပြေမယ်တင့်ထဲကနေတစ်ဆင့်ရှင်ပြေပြီးပါဆိုတော့သဘောတူတယ်ဒါပေမဲ့ကျွန်တော်နားမလဲအဲ့ဒါကိုသဘောတူတယ်ကျွန်တော်သဘောတူတယ်လို့ကျွန်တော်ထဲကဆုံးဖြတ်တာနဲ့တပြိုင်တည်းတန်ရှင်တော်ဝိညာဉ်တော်ကကိုယ့်ရဲ့ဒီနှလုံးပြားပေါ်မှာကိုဝန်ခံချက်ကိုဆုံးဖြတ်ချက်ကိုသူကရေးချတယ်ကိုဝမခံမချင်းသူကမရေးဘူးတန်ရှင်တော်ဝိညာဉ်တော်အဲ့တော့တန်ရှင်တော်ဝိညာဉ်တော်ကကိုတဘောတူမှဆုံးဖြတ်မှသူကဒီပေါ်မှာရေးထားတယ်သူကရေးထားပြီးဒါပေမဲ့ကျွန်တော်မေ့သွားတယ်ကျွန်တော်ဆုံးဖြတ်ပြီးကိုမေ့သွားဘာဖြစ်လို့လဲဆိုသူပြောတဲ့စကားကိုမှနားမလဲနားမလဲပဲကျွန်တော်ကတော့မေ့သွားတယ်တို့တော့တန်ရှင်တော်ဝိညာဉ်တော်ကအဲ့ဒီနှလုံးပြပေါ်မှာရေးထားတဲ့စာသားကိုကျွန်တော်ပြန်တတိပေးလမ်းသွားနေရင်လည်းတတိရတယ်တခါပြန်သွားနေရင်လည်းတတိရတယ်ဟာအဲ့ဒီစာသားပြန်ပေါ်လာ Let Christ live in you for you and through you ဟာဒီစာသားပေါ်နေမစင်စားဘဲနဲ့ပေါ်လာစာလည်းဖတ်လို့တွေ့လို့လည်းတတိရတော့ဟုတ်စာလည်းမဖတ်ဘဲနဲ့ကိုပေါ်နေတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့နှလုံးပြပေါ်မှာတန်ရှင်းတော်ဝိညာဉ်တော်ကရေးထားလိုက်ပြီအဲ့ဒါနဲ့သူကပြန်တတိယတို့တော့ကျွန်တော်ကနားမလည်သေးဘူးဒါပေမဲ့ဒီစာသားတော့ပေါ်နေတာပဲအဲ့တော့ကျွန်တော်ကကျမ်းစာဖတ်တာပေါ့ဖတ်တော့ကျမ်းစာဖတ်ရင်သူကဒီနှစ်ခုနဲ့ဖတ်ရင်တော့ဖျားဆိုလို့တဲ့ဝိညာဉ်အနေနဲ့ပဲနားမလည်နိုင်အရေးကြီးတာကိုဖတ်တဲ့စာသားဒီထဲရောက်ဖို့အရေးကြီးတယ်ဒီထဲရောက်သွားရင်တော့ကိုယ်ထဲမှာရှင်းလင်းတော့ကြားရသိရတို့တော့နားလည်နိုင်လားဆိုနားမလည်နိုင်ဘူးတကယ်တော့ခုနလိုပဲကျွန်တော်ဒီစာသားတော့မှအဲ့တော့ဒီထဲမှာဖျားပြောတာကိုကျွန်တော်သဘောတူလိုက်တာ ਨੇ တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်ဆုံးဖြတ်တာ ਨੇ တန်ရှင်တော်ဝိညာဉ်တော်ကဒီနှလုံးပြဖို့မှာရေးထားပြီးပြင်ပြန်ရောအဲ့ဒီနီးနဲ့သူကတန်ရှင်တော်ဝိညာဉ်တော်ရေးသွားတယ်အဲ့တော့ကျွန်တော်ကိုဒီစာရေးတတ်အောင်တင်ပေးတဲ့ဆရာလေးရှိတယ်ကျွန်တော်83ခုနှစ်ကနေစာရေးကျွန်တော်တင်ပေးပြီးချင်းကျွန်တော်တုံးတင်ခါရတာ82ခုနှစ်ကတုံးတင်ခါရတယ်ဒါပေမဲ့မရေးပေမဲ့ကျွန်တော်ရဲ့ဝိညာဉ်မိခင်ဖခင်ကကျွန်တော်တစ်ချိန်လုံးစစ်ကဲကွာတမ်းရေးပြီးပြီလားကျွန်တော်ဖတ်တယ်မရေးဘူးကျွန်တော်နေတိုင်းဖတ်တယ်မှတ်မိတယ်အဲ့ဒီလိုမရဘူးရေးရတယ်မရေးချင်ဘူးကျွန်တော်ပြင်းတယ်ဘာဖြစ်လို့လဲဆိုရင် तू ကရေးရတာစနစ်နဲ့ရေးရတယ်စနစ်နဲ့ရေးတော့ကျွန်တော်မရေးချင်ဘူးအဲ့ဒါနဲ့သူတို့ကဒီဟိုခေတ်တုန်းကဆိုရင်diary လှလာရေးတွေဝယ်ပြီးလက်ဆောင်ကဲတော့ net diary เนาะအဲ့ဒီထဲမှာနေ့တိုင်းကျမ်းစာဖတ်ပြီးရင်အဲ့ဒီထဲမှာရေးချနံပါတ်1 what God said ဆိုတော့ကျမ်းညွှန်းလေးပဲရေးချတာနံပါတ်2မိကုံ what God means ပြီးရင်အဲ့ဒီဥစ္စာကျတော့ကျမ်းချက်ကိုမကူအောင်ခိုလိုခွေလိုခေါ်တယ်ပြောစကားနဲ့ပဲပြန်ရေးရတယ်စကားပြေနဲ့ပြန်ရေးရတယ်ဘာမှအဲ့တော့မဿဲ 6:33 နိုင်ငံတော်နှင့်ဖြတ်မှတ်ခြင်းတရားကိုရှေးဥစွာရှာပါနောက်မှထိုအရာများကိုထား၍ပေးတော်မူလက်တတ်ဆို
Matthew 6:33ကျမ်းညွှန်ကြီးလိုက်အောက်ဖက်ကျတော့ what God means ဆိုရင်ဖခင်ရဲ့နိုင်ငံတော်ကိုအရင်ရှာပါရှာရင်စာဝနေရေးလောကကိစ္စအလုံးဖခင်ကထပ်ပေးမယ်ဆိုတာ bonus ထပ်ပေးမှာဆိုတာပေးနေကြတဲ့အဖို့ထပ်ပေးဦးမယ်လို့ဆိုလို့အဲ့ဒါပြီးပြီနံပါတ်တတိယမိကုံက what God wants me to do ဘုရားကကျွန်တော်ဘာလို့စီခြင်းလဲဆိုတော့မိုးလင်းတာနဲ့ဘုရားရဲ့နိုင်ငံတော်ကိုအရင်ရှာဘုရားနိုင်ငံတော်ဆိုတာဘာလဲဆိုဘုရားရဲ့အဆိုခြင်းကိုအရင်ဝန်ခံနေ့တိုင်းမိုးလင်းတာနဲ့ဘုရားအဆိုခြင်းအရင်ဝန်ခံအဲ့ဒါပါလေဘုရားကြီးကတော့ကျွန်တော်ဒီနေ့အဆိုးတော့ပါဒီနေ့ကျွန်တော်ထဲမှာကိုတော့အဆိုးပါကိုတော့ပဲကျွန်တော်ကိုဦးဆောင်ပါအဲ့ဒါဘုရားရဲ့အဆိုးခြင်းကိုနံပါတ်1အရင်ဆုံးရှာဒီမှာဘုရားရဲ့ဖြောင့်မတ်ခြင်းတရားကိုရှာဒီလိုဆိုရင်ကျမ်းစာတစ်ပတ်ကိုတရက်ကိုနှစ်ခန်းဖတ်2 chapter ဖတ်ဘုရားခင်ကျွန်တော်ဒီနေ့စကားပြောပါကိုတော့ကျွန်တော်ဘယ်လိုအသက်ရှင်စီခြင်းလဲဆိုတော့ကျွန်တော်စကားပြောပါဆိုပြီးတော့ဘုရားကိုပြောပြီးတော့2 chapter ဖတ်ပြီးတော့ခုနလိုပဲမိကွန်တုံးခုရေးချပြီးတနေ့ကိုကျွန်တော်နှခမ်းဖတ်မယ်ဘုရားပြောတာနားထောင်ဘုရားခိုင်းတဲ့အတိုင်းဘုရားပြောတဲ့အတိုင်းလိုက်ရှောက်ရေးချပြီးဆုတောင်းရင်ကိုတောင်းချင်တာတောင်းလို့မရဘူးဒီနေ့ဘုရားကိုပြောတဲ့စကားနဲ့ဘုရားကိုပြန်ပြောအဲ့ဒီရေးထားတဲ့စာသားနဲ့ပဲဘုရားကိုပြန်ပြောရမယ်ဘုရားတခင်ကျွန်တော်တို့ဒီနေ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာပါလို့ကျွန်တော်ကိုပြောတဲ့အတွက်ကြောင့်ကျေးဇူးတင်တယ်နောက်ပြီးတော့စာဝတ်နေရေးကိစ္စအလုံးကိုထပ်ပြီးမြင်ကိုတော့ဂတိပေးတာလည်းကျေးဇူးတင်ပါတယ်ကျွန်တော်ဆုတ်ဖြတ်တဲ့အတိုင်းနေ့တိုင်းဖျားခင်ကိုတော့ပုံမှန်သစ္စာရှိကျွန်တော်နံပါတ်1အရင်ဆုံးနေ့တိုင်းကိုတော့ရဲ့ဥဆိုခြင်းကိုဥစားပြီးတော့သူဖြစ်စီပါကျွန်တော်ဆုံးဖြတ်တဲ့အတိုင်းတနေ့ကျမ်းစာနှစ်ခန်းဖတ်လို့ရအောင်လည်းမဆာပြီးပါကိုရေးတဲ့စာသားကိုပဲဆူတောင်းချက်ပြန်ရေးရဟိုတခြားဟာရှောက်နေဆူတောင်းဖျားကိုပြောတဲ့စကားနဲ့ပဲဖျားကိုပြန်ပြောရတယ်အဲ့ဒီဆူတောင်းချက်ရေးချပြီးရင်ဒီနေ့ဖျားကိုပြောတဲ့ဒီစာရေးတဲ့ဟိုမှာ heading တက်ရင် functional heading ပဲတက်သူက functional heading ဆိုတော့ function ဆိုတာလက်တွေ့ကျင့်သုံးတဲ့စကားစုပဲကောင်းစင်တက်အဲ့တော့ကောင်းစင်ပဲလို့တက်ရမလဲလို့ကျွန်တော်စဉ်းစားဒီနေ့ဖျားကိုပြောတာနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာရင်စာဝတ်နေရေးအားလုံးအစီအစဉ်ကောင်းစင်ပဲလို့တက်ရင်ကောင်းတယ်ကောင်းစင်က phrase ပဲဖြစ်ရ phrase တူလေးပဲဖြစ်ရအဲ့တော့ကောင်းစင်ကတူရမယ်နောက်ပြီးတော့ functional လက်တွေ့ကျင့်သုံးတဲ့ကောင်းစင်ပဲဖြစ်ဥပမာကျမ်းစာကြက်မှတ်ခြင်းအဲ့ဒီလိုကောင်းစင်မတိုက်ကျမ်းစာကြက်ချင်းဤအကျိုးကျေးဇူးအဲ့ဒီလိုမျိုးကောင်းစင်တိုက်ဟုတ်လားကျမ်းစာကြက်မှတ်ခြင်းဆိုတဲ့ကောင်းစင်တက်လိုက်ရင်ဟိုနေနောင်အဲ့ဒီလိုမျိုးကောင်းစင်မတိုင်သူကကိုယ့်ရဲ့အသက်တာအတွက်တကယ်အကျိုးဖြစ်မဲ့ကိုယ်တိုင်လိုက်ရှောင်နေဆိုတဲ့ဟာကိုယ့်ရဲ့
အသက်တာမှာ apply လို့ရတဲ့ဥစ္စာပဲဖြစ်ရဟုတ်လားကိုယ့်ရဲ့အသက်တာမှာလက်တွေ့ကျင့်သုံးတဲ့ခေါင်းစဉ်မျိုးပဲတက်တာကျွန်တော်ရဲ့ဝိညာဉ်ဖခင်မိခင်ကကျွန်တော်ဒီလိုမျိုးမဆူရေးနေတယ်အဲ့တော့ဒီနေ့ဒီစာဆိုတာတဲ့ဖျားပြောတဲ့စကားဝိညာဉ်လူပဲနားလည်နိုင်တယ်ရိုးရိုးလူနားမလည်နိုင်ဘူးဒါကြောင့်မလို့စံစာမခက်ခင်ဖျားကိုပြောပါဖျားကျွန်တော်ဝိညာဉ်မျက်စိဖွင့်ပေးပါကိုတော့ဒီနေ့ကျွန်တော်စကားပြောတာဒီထဲကနေဒါတော့ပဲစတောင်းလို့တော့ပြီးရင်ဖတ်နှခမ်းဖတ်ပြီးခုနမေကွန်တုံးခုရေးချတူလေးပဲကြီးဝါကြတစ်ခုပဲဝါကြတစ်ခုပဲကြီးဘာဖြစ်လဲဆိုတော့စာရေးပြင်းတယ်ဟိုကစာရေးပြင်းတော့မရေးချင်ဘူးဒါပေမဲ့ကိုယ့်ရဲ့ဝိညာဉ်ဖခင်မိခင်ကအတင်းနေတိုင်းပဲတွေ့တိုင်းဒါပဲမေးနေတော့မရေးချင်လည်းပဲနောက်ဆုံးတာဝန်ကြီးတဘောတော့ကျွန်တော်ရေးလိုက်တူတုတ်ရေးပြီးသူမင်းကျွန်တော်ကဒီတန်းပြောခွင့်မရှိဘူးကျွန်တော်မဆုကိုဖွင့်ပြပြီးတော့မှသူ့ကိုဖတ်ပြတယ်အဲ့ဒါမှရအဲ့တော့ကျွန်တော်ရဲ့ဝိညာဉ်ဖခင်တွေကစီကံကြီးတော့ကျွန်တော်မရေးချင်ပဲနဲ့ရေးရ93ခုနှစ်ကစာရေးတော့ရေးချင်းပဲအဲ့ဒီမှာတဲ633နဲ့တော့တိုးပါကောင်းစင်ပဲလို့တမ်းနိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားကိုအရင်ဦးစားပေးရှာဒါဆိုရင်စာဝန်ဒီကောင်းစင်ပဲလို့တမ်းဒီနိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားကိုရှာဆိုတာအဲ့ဒါတီလာဆောင်ပါလို့ပြောတာတီလာဆောင်ရင်ဘူမတောက်ဟာကျွန်တော်အဲ့ဒီဟာပေါ်လာပြီးတော့ခေါင်းစဉ်လေးရေးလိုက်ရောပြန်ဖတ်ကြည့်တော့ဟာတီလာဆောင်ရင်ဘူမတောက်ငါရေးတဲ့ခေါင်းစဉ်ကအခုငါကြားဘူးတာနဲ့ကြောင်းပြန်ကြီးဖြစ်နေတာဟောဂျေဇန်လက်ဆက်တတ်တော့ဖယားသခင်ခိုင်းတာကတို့လူတွေတွေးနေရပါဖြစ်နေတယ်အပြောင်းပြန်ကြီးဖြစ်ကျွန်တော်ရေးပြီးတော့မှပြန်ဖတ်ကြည့်တော့ငါဟုတ်မှဟုတ်သေးရဲ့လားဆိုဖယားပြောစကားနဲ့တော့ကြိုက်ဒါပေမဲ့လူပြောနေတာနဲ့တော့မကြိုက်ဘူးပြောင်းပြန်ကြီးဖြစ်ဟာပြောင်းပြန်ကျွန်တော်တခါမှမသိဘူးဒီတခါပဲစသိတော့83ခုနှစ်ကဟာလက်ဆက်တော့ဖယားသခင်ကပြောတဲ့စကားနဲ့လူရဲ့အတွေးခေါ်နေတာပြောင်းပြန်ကြီးပါလားဆိုကျွန်တော်ကအဲ့ဒီခေတ်ကလုံးဝမှတ်မိသွားတယ်အဲ့ဒီရေးတဲ့မှတ်စုကလည်းဒီနေ့ထိမှတ်မိတော့မမိတော့အဲ့ဒါနဲ့နောက်နေ့တိုင်းကျွန်တော်ဒီတိုင်းပဲရေးတော့ပထမ6လလုံးကလीရေးရတာတကယ်ပြင်းစရာကောင်းတယ်အဲ့ဒီကွာတန်းရေးရတာပြင်းစရာကောင်းဆုံးอ่ะအဲ့ဒီဟာပဲ6လလေးပြီးတော့ကျွန်တော်ရေးတဲ့ဥစ္စာတွေအားလုံးတော့စောက်ဖွင့်စရာမျိုးအကုန်အလွတ်ရအဲ့တော့ကျွန်တော်ပသိမ်မှာဆရာဝန်လုပ်တော်နေကြဘယ်နာအတုပဘယ်နာအတုပရှိသူတို့လာခေါ်တယ်လူငယ်လေးတွေစက်ပိန်းနဲ့လာခေါ်ရင်ကျွန်တော်လိုက်သွားတယ်စေကညနေ7 နာရီခွဲပိတ်ပြီးဆိုကျွန်တော်လိုက်သွားအတုပပြီးသွားကလေးတွေဒီချင်းဆို7 နာရီကျော်ပြီးတော့သူတို့မဆိုနိုင်တော့မောသွားပြီအတုပကျွန်တော်တော့ထိုင်နေသူတို့မောသွားတဲ့ခါကျမှဆရာတခုဝေခါအဲ့ဒီတော့ဆိုကျွန်တော်ကအလွတ်အဲ့ဒီအချိန်ကလည်းကျွန်တော်အလွတ်ပဲမှတ်လိုက်တာဘာလို့ဆိုတော့ဒါမှတ်စုရေးထားတော့တုတ်လေးပဲလေ3ချက်ပဲ3ချက်ဆိုတာ what God said what God means what should I do ပြီးတော့ဆုတောင်းချက်ကလည်းအဲ့ဒီကျမ်းစာသားနဲ့ပဲဆုတောင်းတာဆိုတော့အားလုံးက application ကပါပြီးသားလက်တွေ့လက်လျှောက်အမယ်ဆိုတာပါပြီးသားဆိုတော့ကျွန်တော်6လလုံးရေးထားပြီးပြီဆိုတော့အဲ့ဒီတရားအားလုံးကအကုန်လုံးအလွတ်ရအဲ့တော့
ဘယ်အချိန်ပဲပြောကျွန်တော်အခု2မိနစ်တွင်ပြောကျွန်တော်ပြောစရာရှိအပုတ်ကောင်းရရှိအဲ့တော့တခါတလေသူတို့ဘာသာသူတို့တနင်္ဂနွေနေ့သူတို့ဘာသာသူတို့စီစဉ်လုပ်ထားပြီးမှတနင်္ဂနွေနေ့ရောက်တော့မှတရားဟောမယ်လူကပြက်ကွက်သွားတော့ရင်ကျွန်တော်စီပြေးလာရှားတဲ့အခုဒီနေ့တရားဟောမယ်လူရှိဝင်ခပေးလို့ရမှာရတယ်ကျွန်တော်အတွက်ကလိုက်ရှာစရာလိုသေးလားရှာစရာကျွန်တော်မလိုတော့ကျွန်တော်အကုန်လုံးအလွတ်ရအဲ့တော့အဲ့ဒီ83ခုနှစ်ကစပြီးတော့ကျွန်တော်ကအဲ့ဒါကြီးရေးထားတဲ့အခါကျတော့ကျွန်တော်မှအစင်တဲ့အတူပါအိမ်မှာလည်းအစင်တဲ့ပဲအိမ်ရောက်အစင်တဲ့ရှိတယ်ပဲနေ့ဖြစ်ပဲရက်ဖြစ်အချိန်ဖြစ်ကျွန်တော်အစင်တဲ့ရှိဒါတည်းမကဘူးဘယ်သူတရားဟောကျွန်တော်နားထောင်လိုက်တာနဲ့ကျွန်တော်သိဥပမာသူကကျမ်းစာပဲပြောတယ် application မပါကျမ်းစာပဲပြောတယ် meaning မပါကြည့်တန်းတည်တာဘာဖြစ်လဲဆိုကျွန်တော်သင်ပေးတဲ့ဆရာကဖျားပါပြောတယ်ဖျားပါဆိုလို့လေဖျားကိုကိုပါလို့စီခြင်းတယ်ဆိုတာဒီအဆင့်အတိုင်းကျွန်တော်ကိုသင်ပေးထားတာအဲ့တော့ကျွန်တော်နေ့တိုင်းဒီလိုပဲရည်နေ6လလုံးရည်တော့ကဒီလုံးဝမပြောဘူးကိုအတင်းဖြစ်ရပြီးတော့ရည်ရ6လလည်းပြီးတော့ကျွန်တော်ရက်က habit ဖြစ်သွားတယ်အဲ့တော့6လကြော်တာနဲ့ဒီဥစ္စာကျွန်တော်အတွက် habit ဖြစ်သွားပြီကျွန်တော်နည်းနည်းတွက်လာညံ့လာနောက်ပိုင်းကျတော့အဲ့ဒီ habit က character ဖြစ်သွားတယ်ဟုတ်လားကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့လူကြီးတွေကိုခိုင်းရင်ကိုကြိုက်လားမကြိုက်ဘူးဝါဒနာပါလားမပါဘူးလုံးလည်းမလုံးတတ်လုံးလည်းမလုံးချင်ဇာတိဆိုတာဘယ်တော့မှဝိညာဉ်ရမကြိုက်ဟုတ်လားဟုတ်တယ်အဲ့ဒီကျွန်တော်ကိုလေးထက်ကကျွန်တော်ရဲ့ဝိညာဉ်ဖခင်မိခင်ဒီကိုထက်တက်ကြီးရဲ့လူကကိုယ်ကောင်းစီခြင်းတွေ့တာနဲ့ကိုယ်တန်းလုံးပြီးဝင်ခါပါစီးရလိုက်တော့ဝါသူတို့ကိုမျက်နှာချင်းကိုမဆိုင်ရှင်းတော့လားလာပြီဆိုတာနဲ့ကွာတန်းပြေးပြီလားအဲ့ဒါပဲတန်းပြီအဲ့ဒီတစ်ချက်မှပဲကိုကမလုပ်ချင်တဲ့အချက်ဒါပေမဲ့သူတို့ကိုယ်ခိုင်းတဲ့အခါကျတော့ဘာပဲဖြစ်ဖြစ်ငါကိုကောင်းစီခြင်းလို့ခိုင်းတာအဲ့တော့ငါဘာပဲဖြစ်ဖြစ်လို့ဒီကမကြိုက်ပြီမဲ့ရေ6လာတဲ့ကြောင်ကိုယ်အတွက် habit ဖြစ်သွားဟုတ်လား habit ဖြစ်သွားတဲ့အခါမှာ तू ကအဲ့ဒီ3ဆင့်ကို तू ပေါ့ပါဘုရားဘာပြောလဲလို့ပြောလိုက်တာနဲ့တပြိုင်တည်းဘုရားဘာဆိုလို့လဲဆိုတန်းသွားအောင်ဘုရားဘာဆိုလို့လဲလို့ပြီးတာနဲ့ဘုရားခင်ကိုဘယ်လိုလုပ်စေချင်လဲဆိုတာတန်းတည်သွား तू ကဒီ3ဆင့်ကအစီအစဉ်တကြအဲ့တော့ကျွန်တော်အတွက်ကဒီဥစ္စာက habit ဖြစ်သွားတယ်အလေးထားဖြစ်သွားအဲ့ဒီအလေးထားကနေဖယားကကို character development ဖြစ်အောင်ဖယားကိုပြုတင်သွားတဲ့စင်ရောက်သွားဟုတ်လားအဲ့တော့ဒီမှာရှိတဲ့လူဆိုတဲ့ကျမ်းစာဖတ်တယ်ဆိုတာဖတ်ပြီးမိမှာပဲလူတိုင်းမိမှာပဲဟုတ်လားအဲ့တော့မမိအောင်ဘာလုပ်ရတယ်လဲဆိုရင်ဒါရီစာအုတ်တအုတ်ထားပြီးရင်အခုကျွန်တော်ပြောသလိုစနစ်တကျနဲ့ရေးတဲ့အခါကျတော့မျက်စိထဲမှာမြင်ထားဒီကာယမျက်စိနဲ့ကြည့်တာနဲ့ဒီကဉာဏ်မျက်စိနဲ့ကြည့်တာဘယ်ဟာကိုဝေးမြင်လဲဉာဏ်မျက်စိကပိုပြီးမြင်နိုင်တယ်အဲ့ဒီတတိယမျက်လုံးနဲ့ကြည့်ရင်ဘယ်ဟာကိုဝေးမြင်လဲတတိယမျက်လုံးကပိုပြီးမြင်နိုင်တယ်မျက်လုံးကပိုဝေးမြင်တယ်အဲ့တော့အဲ့ဒီဝိညာဉ်မျက်စိနဲ့ကျမ်းစာဖတ်ရဒီစိတ်နှလုံးတွင်ထဲကဖတ်ရအဲ့တော့အခုအသက်3မျိုးရှိတယ်ဟုတ်လားဝိညာဉ်စိတ်ခန္ဓာဟုတ်လားဟုတ်တယ်အဲ့ဒီအသက်3မျိုးရှိတဲ့အတွက်ကြောင့်ကြေးမုံမှန်လည်းပဲနဲ့ချက်တယ်3ချက်ရှိတယ်ဒါနဲ့ကြီးတဲ့ကြေးမုံမှန်ကကာယအတွက်ပိန်လာဝလာကြည့်ဟုတ်လားဟုတ်တယ်ဩတ္တပကြေးမုံကကိုယ်စိတ်
ဒီစိတ်ထဲမှာစိတ်ညစ်သလားစိတ်ဆိုးနေသလားဘသူ့ပေါ်မှာခါတီးတယ်ဆိုတာအော်တပါကြေးမုံကသိရတယ်ဟုတ်လား ဟုတ်တယ် ဒီကကြေးမုံကြတော့ နှုတ်ကပတ်တော်ကြီးမူ နှုတ်ကပတ်တော် နှုတ်ကပတ်တော် ဟုတ်လားနှုတ်ကပတ်တော်ဒီနှုတ်ကပတ်တော်ဒီဝိညာဉ်စာလည်းဟုတ်တယ်ဟုတ်လား ဟုတ်တယ် ဝိညာဉ်စာလည်းဟုတ်တယ်ဆိုတော့အဲ့ဒီကျမ်းစာဖတ်နေတဲ့အခါမှာအဲ့ဒီကျမ်းစာကနေတခါတည်းဖတ်နေတာဒီကျမ်းစာရွက်ပေါ်မှာရှိတဲ့စာကိုဖတ်ဒါပေမဲ့မြင်နေရတာကအသက်ရှင်တဲ့နှုတ်ကပတ်တော်ကိုမြင်နေရတယ်ဟုတ်လား ဟုတ်တယ် အဲ့ဒါဆိုရင်ကိုစားနေတဲ့အစာကအဲ့ဒီဝိညာဉ်စာဖြစ်တဲ့ယေရှုခရစ်ကိုစားနေတာဟုတ်လား ဟုတ်တယ် ယေရှုခရစ်ကကိုယ့်ရဲ့ဝိညာဉ်စာဖြစ်တဲ့စာဒီအသက်ရှင်တဲ့နှုတ်ကပတ်တော်ကိုစားနေတာဟုတ်လား ဟုတ်တယ် ကဲအစာပြီးရင်ကြေးမှုမှန်ပြန်သွားဟုတ်ပြီနော်ဒီကျမ်းစာလည်းပဲကြေးမှုမှန်ဖြစ်တယ်တဲ့ဟုတ်လား ဟုတ်တယ် အဲ့ဒီကြေးမှုမှန်ကဘာကိုမြင်စီတယ်ဒီဝိညာဉ်ပိန်လားဝလာမြင်စီတယ်ဟုတ်လား ဟုတ်တယ် ဒီဝိညာဉ်ကဒါဝိညာဉ်လူမဟုတ်လား ဟုတ်တယ် ဝိညာဉ်လူဆိုတာသူအဲ့တော့အဲ့ဒီကျမ်းစာကိုဖတ်တဲ့အခါမှာဒီဝိညာဉ်လူကလမ်းလျှောက်တာဘေးဆောင်ကြီးရှောက်နေသလားဆိုတာမြင်ရဟုတ်လားဒါမှမဟုတ်ရင်ဒီဝိညာဉ်ပိန်နေတယ်ဆိုရင်လေဒီကနေတန်ရှင်တော်ဝိညာဉ်တော်ဖွင့်ပြတာဟုတ်လားအမြင်ဆောင်နေတယ်ဆိုရင်ရော တရှင်တော်ဝိညာဉ်တော်ဖွင့်ပြတယ် ဖွင့်ပြဒီလိုဆိုရင်ဝိညာဉ်တော်ကဒီကျမ်းစာအားဖြင့်ပြတာကမိမိကိုပြမိမိပိန်လားဝလားပြဟုတ်လား ဟုတ်တယ် ဟုတ်လား ဟုတ်တယ် ဘာနဲ့တူတယ်တိလားအခုဟို get scan ဟုတ်လား get အခုစေရုံမှာ get scan ဆိုတာဒီဒီထက်နည်းနည်းပဲကြီးမယ်ထင်တယ်ဒီလောက်အရွယ်ပဲရှိခုနှစ်ပေလောက်ရှိမယ်လူတစ်ကိုယ်လုံးဒီထဲကိုထည့်လိုက်ဟုတ်လားအဲ့ဒီဆက်ထဲထည့်လိုက်ပြီးရင်ပိတ်လိုက်ဒီဘက်ကနေစက်ကူတွေထွက်လာဟုတ်လားအဲ့ဒီစက်ကူစာရွက်ကထဲတော့ကစက်ကူကအဖြူဒါပေမဲ့ထဲလိုက်တဲ့စာရွက်ထွက်လာတော့ ရင်းချောင်း မင်းနှလုံးနဲ့နဲ့ကျင်းနေမင်းနှလုံးသွေးကြောကျင်းနေတယ်ဟုတ်လား ဟုတ်တယ် နင်အုံနောက်မှာလည်းသွေးကြောကျင်းနေတယ်ဟုတ်လား ဟုတ်တယ် နင်အသေးလည်းခြောက်နေဟုတ်လား မကျန်တော့ အဲ့ဒီစက်ထဲလိုက်ပြီးတဲ့အခါမှာဒီဘက်ကထွက်လာတဲ့အပုံရောစာသားရောဒီထဲလိုက်တဲ့လူရဲ့အတွင်းကလေးစာဘာဖြစ်နေလဲဆိုတာသူကဖတ်လိုက်တာဟုတ်လား ဟုတ်တယ် ဒီကျမ်းစာဟာကြေးမုံမှန်လို့ပြောတယ်ဟုတ်တယ်ဟုတ်လား ဟုတ်တယ် ဒါဟိုးခေတ်တော့ကပြောတဲ့စကားလေးလွန်ခဲ့တဲ့နှစ်ထောင်ချီတော့ကပြောတဲ့စကားဒီခေတ်ဆိုရင်ပြောမယ်ဆိုရင်ဒါဓမ္မလည်းဟုတ်တယ်ဟုတ်လား ဟုတ်တယ် ဒါ get scan လည်းဟုတ်တယ်ဟုတ်လား ဟုတ်တယ် အဲ့တော့အခုဒီလူလို့ပြောရင်ဒီ၃ယောက်စလုံးပါတယ်ဝိညာဉ်စိတ်ခန္ဓာကိုဒီထဲကိုထည့်လိုက်ထည့်ပြီးတော့ဟိုးဘက်ကနေထုတ်လာရင်အဲ့ဒီ get scan ကပြောပြီးပဲနင်နှလုံးကျင်းနေနင်မျက်စိမင်းနေဟုတ်လား ဟုတ်တယ် သူကကိုယ့်ကိုဖတ်သွားတယ်ဟုတ်လား ဟုတ်တယ် The Bible let the Bible read you let the Bible read you နဲ့ you read the Bible တူလား မတူဘူး ဟုတ်ပါမတူဘယ်အဖို့ရေးကြည့်တယ် Let the Bible read you let the Bible read you ဆိုရင်
နေ့တိုင်းတင်ကျမ်းစာဖတ်တဲ့အခါမှာကျမ်းစာကဒီထဲမှာကျမ်းစာကိုတန်ရှင်တော်ဝိညာဉ်တော်ကတင့်ကိုသင်ပေးလိုက်တဲ့အခါမှာအဲ့ဒါ let the Bible read you ပဲဟုတ်လားတန်ရှင်တော်ဝိညာဉ်တော်ကတင့်ကိုကျမ်းစာသင်ပေးရင် the Holy Spirit convicts you တဲ့အဲ့ဒီမှာတန်ရှင်တော်ဝိညာဉ်တော်ကနင့်ရဲ့အာနေချက်ချိုးယွင်းချက်လူအပ်ချက်နိတိကိုခေါ်ပြတယ်ဟုတ်လားဟုတ်ကဲ့အဲ့ဒါ let the Bible read you အဲ့ဒါဆိုရင်တန်ရှင်တော်ဝိညာဉ်တော်တင့်ထဲမှာအလုံးလုံးလားလုံးတယ်ဒါပေမဲ့နော်တင်ကျမ်းစာဖတ်တဲ့အခါမှာနောက်ကျမ်းစာတင်တတ်တဲ့ဆရာတယောက်ရှိတယ်တိတ်တော်တဲ့ဆရာသူကအဲ့ဒီမှာအဲ့သူ့ကိုတင်ကဆရာတင်ပြီးတော့ကျမ်းစာဖတ်ရင်တင်ဒုက္ခရောက်ဟုတ်လားဟုတ်ကဲ့သူလည်းကျမ်းစာတတ်တယ်နော်ဟုတ်လားဟုတ်ဒါကြောင့်မလို့တင်ကျမ်းစာဖတ်တဲ့အခါမှာတင်ဘယ်လိုဖတ်တယ်ဆိုတဲ့ပုံမှာမူတည်တယ်ဟုတ်လားဒီတော့တဲ့လူတိုင်းဒီကျမ်းစာအုပ်ကိုင်းနေပြီကြီးပဲ Jehovah Witness ဒီကျမ်းစာအုပ်ကိုင်းတာပဲMormon ဆက်ဒီကျမ်းစာအုပ်ကိုင်းတာပဲAG လည်းဒီကျမ်းစာအုပ်ကိုင်းတာပဲ Baptist လည်းဒီကျမ်းစာအုပ်ကိုင်းတာပဲဒါပေမဲ့အရေးကြီးတာဒီကျမ်းစာကိုကောင်းကင်အဖရဲ့ရှင်ထဲမှာဆိုလိုတဲ့အတိတ်ပဲတိပြီးတော့ပြောတတ်တာကကောင်းကင်ကနေစီပြောလိုက်တဲ့တန်ရှင်တော်ဝိညာဉ်တော်ပဲတင့်ကိုပြောတတ်တယ်ဟုတ်လားဟုတ်တယ်ဒါကြောင့်မလို့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကဒီမှာမရှိဘူးဒီဘက်မှာပဲရှိတယ်အဲ့ဒီတော့တင်ချမ်းစာဖတ်ရင်အဲ့ဒီဝိညာဉ်ထဲကနေဖတ်အဲ့ဒါကိုနှလုံးသွင်းတယ်လို့လည်းခေါ်ကျမ်းစာထဲမှာဘုရားပြောစကားကိုနှလုံးသွင်းရင်သူကဒီဘက်မှာပုံဆွဲထားဘူးလေဟိုပြောင်းပြန်လုပ်ထားတယ်တဲတော်ကိုပြောင်းပြန်လှန်ထားတယ်တော်ဒီမှာကြည့်ကျမ်းစာဒီမှာဖတ်တယ်နော်ဒါပေမဲ့နှလုံးသွင်းတယ်ဆိုတာဖျားပြောစကားကိုဒီထဲကိုသွင်းလိုက်တော့တဲ့ခါမှတန်ရှင်တော်ဝိညာဉ်တော်ကအနဲ့တည်းပဲပြောပြကိုကျမ်းစာဖတ်တယ်ဒါပေမဲ့ဒီမှာပဲရှိနှလုံးမသွင်းဒီမှာပဲရှိရင်ရှုပ်ထွေးတယ်မိတတ်ဒါ superficial လို့ခေါ်တယ်အပေါ်ညာပဲရှိတယ်ကျမ်းစာဖတ်တယ်ဒါပေမဲ့ဖတ်တဲ့ကျမ်းစာကိုနှလုံးသွင်းရဘာကြောင့်လဲဆိုရင်တဲတော်ပုံရဲ့အဝကိုမြောက်ဖက်တဲ့ရင်လူရဲ့စိတ်နှလုံးကိုပုံဆောင်အဲ့တော့စိတ်နှလုံးရဲ့အတွင်းဝိညာဉ်ထဲမှာပဲတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့တော့ကျမ်းစာဖတ်တယ်ဆိုတာပုဂ္ဂိုလ်၃ယောက်ဒီယေရမိယေစကြည်လနောက်ပြီးတော့ယောဟန်ဗျာဒိတ်ကျမ်းကြီးရဲ့ယောဟန်ဘာပြောလဲဆို I eat your word ဗျာဒိတ်ကိုရောရဲ့စကားကိုကျွန်တော်စားပါ၏ဆိုတာဒီပုဂ္ဂိုလ်၃ယောက်ကပြောတယ်ဝန်ခံကိုရောရဲ့နှုတ်ကပတ်တော်ကိုကျွန်တော်စားပါ၏လို့ပြောရင်ဒီစာကိုစားတာပြောတာမဟုတ်ဘူးဒီစာမှာပြောနေတဲ့ဒီအသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တဲ့ယေရှုခရစ်ကိုစားခြင်းဖြစ်တယ်ဟုတ်လားဟုတ်တယ်အဲ့တော့ဒီယေရမိယေစကြည်လဒီယောဟန်တမန်တော်ယောဟန်တို့ပြောတယ်ကိုရောရဲ့နှုတ်ကပတ်တော်ကိုကျွန်ုပ်စားပါ၏ဆိုတာအသက်ရှင်တဲ့နှုတ်ကပတ်တော်ကိုစားခြင်းကိုဆိုလို့အဲ့ဒီလိုဆိုရင်အသက်ရှင်တဲ့နှုတ်ကပတ်တော်လို့ပြောရင်အရေးကြီးတာအသက်ရှင်နေသောယေရှုခရစ်ရဲ့အသက်ရှင်ခြင်းကို
ပို့ပြီးတော့နားလေပို့ဘာဖြစ်လို့လဲဆိုတော့ဖခင်ကအသက်ရှင်စေခြင်းကပို့ပြီးလို့ရှင်စေခြင်းနဲ့ သူကဲ့သို့ ယေရှုကဲ့သို့ရှင်စေခြင်းနဲ့ဟုတ်လား ဟုတ်တယ် ယေရှုရှင်တဲ့လူမျိုးပဲရှင်စေခြင်းနဲ့အတွက်ကြောင့်သူလို့ရှင်ရင်ကိုယ့်ရဲ့အသက်တာကိုကောင်းကင်ဖာနှစ်သက်တဲ့ခြင်းနဲ့ဟုတ်ပြီနော်ကဲကျွန်တော်တို့အတွက်ကိုဖခင်ကဘာမပြောဘူးလေဆိုယေရှုတည်တယ်လို့မင်းတို့တည်တာအောင်လားလို့ချင်တာမဟုတ်တင်ယေရှုတည်တယ်လို့ကားတိုင်းမှာတည်ကြည့်တင်အားဖြင့်တင်တည်လို့လူတယောက်မှမကယ်တင်ခြင်းမရမပြောင်းလဲနိုင်မဟုတ်ဘူးလားဟုတ်တယ်တင်ယေရှုလို့ကားတိုင်းမှာတည်ကြည့်တင်တည်ခြင်းကြောင့်လူတယောက်မှကယ်တင်ခြင်းမရနိုင်ဒါပေမဲ့ယေရှုရှင်နေတဲ့လူရဲ့အသက်တာမျိုးနဲ့ရှင်တင်ရဲ့ရှင်ခြင်းအပြင်အခြားလူကယ်တင်ခြင်းရတယ်ဟုတ်လားဟုတ်တယ်ဘာကြောင့်လဲဆိုရင်ယေရှုဒီဖျားစစ်စစ်ကောင်းကင်မှာစီးစိမ်ရှိပါရဲ့တာနဲ့ကိုသူကကောင်းကင်မှာနေပဲနဲ့သူ့မှာရှိတဲ့စီးစိမ်အလုံးကိုကောင်းကင်မှာဆွန့်ပြီးတော့မှဒီလောကမှာလာပြီးတော့သူကဆင်းရဲခံတယ်ဒုက္ခခံတယ်နာကျင်ခြင်းခံတယ်အရှက်ကွဲခံတယ်ဒုက္ခနဲ့ဒုက္ခပေါင်း60ကျော်ရှိတယ်သူလုပ်တဲ့အလုပ်40ကျော်ရှိအဲ့တော့ယေရှုလုပ်တဲ့အလုပ်ယေရှုရဲ့ဒုက္ခခံခြင်းမျိုးယေရှုဟာလူစစ်စစ်နဲ့အသက်ရှင်ခြင်းမျိုးကိုရှင်ရင်အခုကျွန်တော်တို့ရှင်ရင်အဲ့ဒီ human life မှာ power ရှိတကူရှိအခြားလူသားဘာကြောင့်လဲဆိုယေရှုကလူလာဖြစ်ခြင်းဒီလူလိုအသက်ရှင်ခြင်းဒီလောကမှာရှိတဲ့အပြစ်ရှိတဲ့လူတွေရဲ့အတွက်စံနမူနာဖြစ်ဖို့ကြောင့်ဒီလူတွေကမမြင်ရတဲ့ဘုရားကိုမြင်ဖို့ကြောင့်ဒီလူတွေဟာငရဲကလွတ်ဖို့အပြစ်ကလွတ်ဖို့ကြောင့်ပါဝင်တယ်ဟုတ်လားဟုတ်တယ်အဲ့ဒီရွယ်ချက်နဲ့ယေရှုအသက်ရှင်ခြင်းဖြစ်တယ်သူ့ဂုဏ်တိတ်ခါအတွက်တရှိခြင်းဝမပါအတ္တမပါဒါကြောင့်မလို့နတ်ဆိုးကသူ့ကိုတွေးဆောင်နေဖျားသားဟုတ်ရင်ဟုတ်ပေါ်နေခုံချပြဖျားသားအစ်စ်ဟုတ်ရင်ကောင်းကင်တမန်ကဘယ်တော့မှအောက်တောင်ပြုံးကြဘူးအောက်ကနေမှတင်ဖျားသားဟုတ်ရင်ခုံချယေရှုခုံလားမခုံဘူးဖျားသားမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်မခုံဘူးတကယ်လို့ခုံရင်စီမံကိန်းပြ ကောင်းကင်တမန်မမလားမမလားမမလုံးဝမမလုံးဝမမယေရှုတကယ်ခုံကြည့်ကောင်းကင်တမန်မချီဘူးဘာကြောင့်လဲကောင်းကင်အဖမခိုင်းဘူးယေရှုကိုလည်းမခိုင်းတော့ तू ကကောင်းကင်တမန်ခိုင်းမလားဘယ်ခိုင်းမလဲဒါကြောင့်မလို့နတ်ဆိုးကပြောတယ်နင်ဖျားသားဟုတ်ရင်ကောင်းကင်ဘဝခုံချဘာဖြစ်လို့ဆိုကျမ်းစာပြောတယ်ဖျားသားဆိုရင်ကောင်းကင်တမန်ဒီမဆာချီပင့်မယ်လို့ကျမ်းစာထဲမှာပြောထားတယ်အဲ့တော့ယေရှုကကျမ်းစာကိုတိတိကျကျယုံပြီးတော့တိတိကျကျခုံချကြည့်ပါလားသိရောကောင်းကင်တမန်ချီမှာမဟုတ်ဘူးဘာကြောင့်လဲဆိုရင်အဲ့ဒီ60ခုမြောက်သောစာလံပြောတဲ့ဖျားသားဟာကိုချီပင့်မယ်ဆိုတာကအဖပြောစကားကိုနာခံတဲ့ဖျားသားကိုပြောတာဖျားသားတိုင်းမဆိုလို့ဘူးမဟုတ်ဘူးလားဟုတ်တယ်အဲ့ဒါကြောင့်မလို့သူကသူ့ဆိုလိုချက်အဓိပ္ပာယ်ကိုဆိုလိုတဲ့အဓိပ္ပာယ်ကောက်ယူရတာမဟုတ်ဘူးသူပြောထားတဲ့အဓိပ္ပာယ်ကတစ်မျိုးဒါကြောင့်မလို့ယေရှုဒီဟောပိုင်မန်တော့ပေါ်နေတာနတ်ဆိုးသူ့ကို challenge လုပ်တဲ့အတိုင်းသူခုံချခဲ့ရင်ဘာဖြစ်မလဲတေးမယ်ဟမ်တေးမယ်တေးမှာကောင်းရင်တမန်မချီဘူးအဲ့ဒါနားလေရ
ယုံကြည်ခြင်းဆိုတာဒီကျမ်းစာဖတ်ပြီးကိုလိုချင်တဲ့အဓိပ္ပာယ်ကောက်ပြီးယုံရတာမဟုတ်ဘူးဘုရားပြောစကားဟုတ်ရင်ဘုရားဆိုလို့တဲ့အဓိပ္ပာယ်ယူပြီးတော့မှယုံရတယ်သူကအဲ့တော့ကျမ်းစာဖတ်တဲ့နည်းဟာအစာနှမျိုးဘုရားနုနာပြီဝိညာဉ်ဒီမမြင်ရတဲ့အတွက်ကြောင့်ဘုရားသခင်ဒီဝိညာဉ်တရားကိုတွန်းတင်တိုင်းမျက်စိနဲ့မြင်တဲ့အရာကိုလည်းညှိုးထိုးပြီးတော့မှတွန်းတင်တယ်ဒါပေမဲ့သူလည်းညှိုးထိုးထားတာစာကလေးတို့မဟုတ်တော့ဒါပေမဲ့ဘုရားသခင်စကားပြောတော့ဝိညာဉ်ဖြစ်တဲ့ယေရှုခရစ်ကိုဆိုလိုတာဟုတ်လားလက်ညှိုးထိုးပြထားတော့စာကလေးတို့မဟုတ်ဂျိုးတို့မဟုတ်တိုးကလေးကိုလက်ညှိုးထိုးရမှာပေါ့ဒါပေမဲ့ဘုရားဆိုလိုတာကဒီအသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တဲ့ယေရှုခရစ်ကိုဆိုလိုတာဝိညာဉ်နဲ့တည်းတယ်အဲ့ဒီတော့ကျမ်းစာဖတ်တဲ့အခါမှာဘုရားသခင်ကဝိညာဉ်လူကိုဝိညာဉ်စကားပြောခြင်းဖြစ်တယ်ဘုရားသခင်ကဝိညာဉ်စကားပြောတဲ့အခါမှာဝိညာဉ်လူပဲနားလည်နိုင်တယ်ဝိညာဉ်လူပဲနားလည်နိုင်တယ်ဇာတိနားမလည်နိုင်ဘူးအတိပ္ပယ်ကတော့အခုဆွဲထားတာပုံဆွဲထားလူတစ်ယောက်ကိုပဲ၃ပိုင်းပိုင်ပြီးတော့ဆွဲထားတယ်ဟုတ်လားဟုတ်တယ်အဲ့တော့လူတစ်ယောက်ကို၃ပိုင်းပိုင်ပြီးဆွဲတဲ့အခါမှာဘုရားပြောပြီးပြီဘုရားပြောတဲ့စကားဒီဝိညာဉ်စကားဖြစ်တယ်ဘုရားပြောတဲ့ဝိညာဉ်စကားဒီဝိညာဉ်လူပဲနားလည်နိုင်တယ်ဇာတိလူနားမလည်နိုင်လို့ပြောတယ်ဟုတ်လားဟုတ်တယ်အဲ့တော့ကိုအဲ့ဒီလိုခွဲပြီးတော့ဘုရားမြင်တယ်လို့ပြန်မြင်တတ်သူကဝိညာဉ်လူသူကဇာတိလူသူကဝိညာဉ်လူသူကဇာတိလူငါဝိညာဉ်လူသူကဇာတိလူဆိုပြီးတော့အဲ့ဒီလိုခွဲခိုင်းတာမဟုတ်ဟုတ်လားဟုတ်တယ်ကိုတယောက်တည်းမှာပဲဒီလို၃ပိုင်းရှိ၃ပိုင်းရှိတဲ့အတွက်ကြောင့်ဒီလူနာလေအောင်ဖျားကတရှင်တော်ဝိညာဉ်တော်ကိုဒီထဲမှာဆက်လွတ်ထားတယ်ဒါကြောင့်မလို့ဖျားပြောတဲ့စကားကိုရိုးရိုးအုံနှောင်းနဲ့နားမလည်နိုင်ဘူးအဲ့ဒီဝိညာဉ်ထဲမှာနှလုံးသွင်းမှတန်ရှင်တော်ဝိညာဉ်တော်ကိုမေးမှတန်ရှင်တော်ဝိညာဉ်တော်ဖြစ်တဲ့ဥပ္ပစ္စေဆရာဟာကိုယ့်ရဲ့ဆရာအဖြစ်အချိန်တိုင်းနေ့တိုင်းနာရီတိုင်းမိနစ်တိုင်းခံယူနေမှာဟုတ်လားဟုတ်တယ်အဲ့ဒါဆိုရင်ဘုရားပြောစကားကိုဘုရားဆိုတဲ့အဓိပ္ပာယ်နဲ့နားလည်နိုင်ဒါဆိုရင်ဝိညာဉ်အစာစားနေဟုတ်လားဝိညာဉ်အစာစားနေတာမြင်ရလားမမြင်ဘူးမမြင်ဘူးအဲ့တော့နေ့တိုင်းဝိညာဉ်အစာစားဖို့ဟုတ်လားဟုတ်ကဲ့အဲ့တော့ဝိညာဉ်အစာဆိုတာနှစ်မျိုးပြန်ခွဲတယ်ဝိညာဉ်အစာနှစ်မျိုးရှိတယ်တစ်မျိုးကအသက်ပင်ရဲ့အတိစားရင်အသက်ရှင်တယ်အသက်ပင်ရဲ့အတိအသက်ရှင်တယ်ဒါပေမဲ့အဲ့ဒီဝိညာဉ်စာပဲ tree of knowledge ကောင်းမကောင်းသိကျွမ်းရရင်အပင်ရဲ့အတိဆိုတော့ဘဟုတုတရဖို့ဖတ်တယ်တိဖို့ဖတ်တာတိဖို့ဖတ်တာကျမ်းစာကိုတိဖို့ဖတ်ရင်သူများနဲ့ညင်းလို့ရတယ်သူများကိုအနိုင်ပြောလို့ရတယ်သူများနဲ့ပြိုင်လို့ရတယ်ရှင်လို့ရတယ်ဟုတ်လားဟုတ်ကဲ့အဲ့ဒါကသိခြင်းခေါ်တယ်ဝိညာဉ်သိပါသိတော့သိညင်းလဲညင်းနိုင်တယ်အနိုင်လဲပြောနိုင်တယ်ဒါပေမဲ့ဝိညာဉ်ကဘာဖြစ်တယ်ဝိညာဉ်သိသွားတယ်ဘာကြောင့်လဲဆိုဒီထဲမှာဒီလိုလူထဲမှာခရစ်တော်မရှင်ပြီးတော့ဟုတ်လားဇာတိရှင်ရင်ခရစ်တော်မရှင်
ဇာတိရှင် ခတော်မရှိ ခရစ်တော်မရှိခရစ်တော်ရှင် ဇာတိရှိ ဇာတိမရှိအဲ့ဒါဒီလိုအဲ့ဒါကြောင့်မလို့အစာနှမျိုးရုပ်ခန္ဓာအတွက်အစာနှမျိုးရှိတယ်စိတ်အတွက်လည်းအစာ မျိုးရှိ ဝိညာဉ်အတွက်လည်း အစာနှမျိုးရှိ အစာနှမျိုးရှိအဲ့တော့တင်ပေစာစားတယ်ဆိုတာအသက်ရှင်တဲ့စာစားရင်တင်ရဝိညာဉ်အသက်ရှင်ဟုတ်လားအဲ့တော့ tree of knowledge ကနေအသိတရားအတွက်ပဲအစာစားရင်ဝိညာဉ်တည်သွားတယ်ဒီပဲတန်ရှင်ဝိညာဉ်တော်နဲ့ခရစ်တော်ဒီကိုယ်ထဲကနေကိုယ်ကိုစားအသက်ရှင်ပြီးတော့လုံးမပြီးတော့အဲ့တော့ကျမ်းစာဖတ်နည်းဟာဖတ်နည်းအမှန်ရှိတယ်ဟုတ်လား ဟုတ်တယ် အမှန်ရှိရင် မရှိတယ် မရှိတယ်ကျမ်းစာဖတ်နည်းအမှန်ရှိအဲ့တော့အဲ့ဒီကျမ်းစာဖတ်နည်းကို navigator ရတော့ကျွန်တော်ရဲ့ပထမဦးဆုံးကျမ်းစာသင်ပေးတဲ့ပုဂ္ဂိုလ်ရ navigator ဆိုတဲ့ဖွဲ့ရှိဒီအမေရိကန်ပြည်ရတယ်သူတို့ကဒီကွာတန်ကိုတိကြရင်းဖန်မှတ်နေကိုသူကသင်ပေးရတယ်အဲ့ဒါကျွန်တော်ရဲ့လက်ဦးဆရာအဲ့တော့သူတို့ကတော့တိကြအဲ့ဒီတိကြတာကောင်းတယ်ဘာလို့ဆိုရင်မူချူတန်းအတွက်ကောင်းဒါပေမဲ့နောက်5-6နှစ်ကြာတော့ကျွန်တော်ကသူတို့ရဲ့ study စာအုပ်တွေကိုတော့တုံးတယ်ဗမာလိုဘာသာပြန်ပြီးကျွန်တော်တင်တန်းပြီးရင်အခုတည်းထိလည်းတင်တန်းပြီးရင်3လတင်တန်းမှာအရောက်တိုင်းစံစာတရက်ကိုတစ်ပုတ်လွတ်ကြရတယ်ကျက်လို့ရရင်သမင်းစာဝင်ရှိတယ်ကျက်လို့မရတာနဲ့သမင်းစာဝင်ရှိကျွန်တော်တင်တန်းမှာဟုတ်လားပြီးရင် quiet time အရောက်တိုင်းရေးရမယ်တနေ့ကိုမနေ့မိုးလင်းတာနဲ့နှက်ခမ်းပြောင်းဖားမယ်ပြီးရင် quiet time ရေးပြီးရင်စာရွက်ဒီမှာလာပို့အရောက်တိုင်းစစ်အဲ့ဒီဟာ quiet time ရေးရင်သမင်းစာခွင့်ရှိတယ်မရေးရင်စာခွင့်ရှိတယ်မရေးရင်ပြန်အေးရလေးပြန်တင်တဲ့တက်ခွင့်ရှိအခုတည်းဒီကျွန်တော်စမ3လတင်တာဟာအဲ့ဒီ navigator ရဲ့စနစ်အတိုင်းပဲကျင့်သုံးကျန်းစာအလွတ်ကျက်ရမယ်မကျက်မနေရကွာတိုင်းရေးကိုရေးရမယ်ဒီစနစ်အတိုင်းရေးရမယ်မရေးမနေရဟုတ်လားပြီးရင်ဟိုတုန်းကဆိုရင်ကျွန်တော်တောက်ကြနေ့တိုင်းမနေ့ကလေးကအစာရှောင်ဆူတောင်း2နိုင်3နိုင်ဒီမှသမင်းချက်စားအဲ့ဒါဟိုတုန်းကအဲ့ဒါတင်လာတက်တော့လာတက်တောင်းအဲ့တော့သူတို့အစာရှောင်ဆူတောင်းပြီးကဲအဲ့ဒီမှာဆူတောင်းကျန်းစာလူကျက်လက်ပေါ်မှာတွားရေးသူတို့လက်ပေါ်မှာတွားရေးခါတဲ့စာလုံးမပေါ်တော့လက်ရေးတွေတုံနေပြီစကားပြောရင်အတန်တုံနေပြီဘာလို့ဆိုရင်သူတို့ကတခါမှအစာမှမရှောင်ဘူးပဲရှောင်လဲတကူလုံးကပျော့ပြီးဖန်နေရောမတ်တော့မရနိုင်တော့ဘူးသူတို့အဲ့တော့ကျွန်တော်တင်နန်းသားတွေကတောက်ကြနေ့တိုင်းအဲ့ဒါအားလုံးကျွန်တော်သူတို့နဲ့ပဲအတူအိတ်တယ်ကျွန်တော်သူတို့နဲ့ပဲသူတို့စားတဲ့ထမင်းဟင်းပဲကျွန်တော်စားတာပဲအဲ့တော့သူတို့နဲ့အတူကျွန်တော်ဒီလိုနေခဲ့တယ်အဲ့တော့သူတို့လည်းပဲတောက်ကြနေ့တိုင်းနှစ်နိုင်သုံးနိုင်အထိအစာရှောင်စုတောင်းရတယ်ပြီးမှထမင်းချက်ဆိုနောက်တစ်နိုင်ကျော်ကြာမှချက်တာချက်ချင်းချက်တာမှမဟုတ်တာကိုယ့်ဘာကိုယ်ပဲပြန်ချက်ရတယ်တင်နန်းသားတွေကအဲ့တော့အခုအဲ့ဒီပထမဒုတိယတတိယအတုပ်တွေကအခုအကောင်းဆုံးအတုပ်ဖြစ်ဘာဖြစ်လို့လဲဆိုအဲ့ဒီတော့လူက10ယောက်ကျော်ပဲရှိတယ်လူကျော်လာပါဟုတ်တယ်အဲ့ဒါလူနည်းတဲ့အချိန်မှာကောင်းတယ်အခုတင်တန်းတစ်ခါလို့ရင်လူ130ရှိတယ်130ကျတော့လူကများတဲ့အခါကျတော့အဲ့ဒီထက်အကောင်းနေထွက်တော့ဘာဖြစ်လို့ဆို130ထိန်းလို့မရတော့ဘူးဒီလောက်အခန်းချင်းလေးထဲမှာပဲ
တင်တန်းလဲဒီမှာပဲတက်ထမင်းလဲဒီမှာပဲစားအိတ်လဲဒီမှာပဲအိတ်ရဒီခန်းချင်းချင်းလေးထဲမှာပဲနေရအဲ့တော့အရင်တော့ကလုတ်တဲ့တင်တန်းနဲ့အခုတင်တန်းကတော့စနစ်ကတော့တူတယ်ဒါပေမဲ့လူကြီးများသွားတဲ့အတွက်ကြောင့်ထီရောက်မှုကအရင်တော့ကတော့မထီရောက်တော့ဟုတ်လားအဲ့တော့အခြေခံကတော့ကျန်းစာလွတ်ချက်ဖို့လိုလား လိုတယ် ခုနပြောတယ်မဆူရေးဖို့လိုလား လိုတယ် အခုကြက်မှတ်မဲ့စာအုပ်တော်ပုံနဲ့နော်အခုအစ်စ်ပုံနဲ့တဲ့ဥစ္စာကဟိုကိုရိုနာကိုနာမည်ကိုထည့်ပြီးတော့ရွတ်ရတဲ့ကြံပိုက်ဖြစ်တယ်အဲ့တော့အခုအဲ့ဒီဥစ္စာကိုလုပ်နေတယ်ကျွန်တော်စိတ်ထင်တဲ့နောက်အပတ်ဆိုရင်အခုပြီးကုန်ပြီရိုက်ပြီးကုန်ပြီအဲ့တော့ပုံနှစ်ဖို့ပဲကြံတော့တယ်ပုံနှစ်ဆက်အပ်ဖို့ပဲကြံတော့တယ်ရုပ်ပုံရောကာလာနဲ့ရုပ်ပုံရောကြံပိုက်ရောရုပ်ပုံရောကြံပိုက်ရောလုပ်အဲ့တော့ဒီစာအုပ်ကလေးတွေထွက်လာရင်ဗမာပြည်မှာတော့ရန်ကုန်တစ်မြို့ထဲမှာပဲမိဘမဲ့ကြီးဟာ100ကျော်ရှိတွက်ကြည့်အဲ့တော့ကျွန်တော်ပြောတယ်အဲ့ဒါကလေးကြီးဟာဒီမှာတွားပြီးတော့အဲ့ဒီကလေးလေးကိုလက်ဆောင်ပေးပြီးရင်သူတို့ကိုအလွတ်ချက်ခိုင်းပြီးရင်ရရင်အလွတ်ရရင်လက်ဆောင်ပေးအဲ့တော့ကလေးတွေကလည်းတိတ်ညံ့တာအလွတ်ရတွက်ကြည့်အခုအဲ့ဒီကျမ်းပိုက်ကိုရောတုံး16ဆိုဖျားတဲ့ကိတာတော်ကိုယုံကြည်တော့ကျွန်ုပ်သိသိပျက်စီးခြင်းတို့မရောက်သာဝရတက်ကိုရရှိခြင်းကဖျားတဲ့ခင်ဒီမိမိ၌တွားဒီတော့ဒါတော်ကိုစွန့်တော်မူသည့်တိုင်အောင်ကျွန်ုပ်သိသိကိုချစ်တော်မူ၏ဟုတ်လားအဲ့ဒါကွက်လက်ကလေးဒီလုတ်ပေးထားတယ်ပြီးတော့ကျွန်ုပ်ထည့်ထားပြီဘေးနားမှာကွက်လက်ကိုနာမည်ထည့်ရထည့်ပြီးတော့ကလေးကြီးအကုန်ကျက်ဆိုရင်အဲ့ဒီကလေးလေးကျက်တဲ့ဒီကြမ်းပိုက်ဟာတက်လုံးပါကွာဟုတ်လားဟုတ်တယ်ပြီးရင်အဲ့ဒီကလေးကြီးကျက်ရင်သူတို့ကဒီအုံနောက်ပြင်မကအောင်မှတ်မိတယ်ဒီထဲအထိမှတ်မိဟုတ်လားဟုတ်တယ်အဲ့တော့ဒီကြမ်းပိုက်စာအုပ်ကနေရာတကာဖြန့်ပမာတိကြီးလို့အဲ့တော့ကလေးတွေအတွက်ဒီမကအောင်ကိုတိုင်တော့ကျက်လို့ရတယ်ဟုတ်လားဟုတ်တယ်ဒီကွက်လက်ထဲမှာလည်းပဲတခြားလူနာမည်ထည့်ပြီးတော့ဝန်ခံလို့ရတယ်ဟုတ်လားဟုတ်တယ်အဲ့တော့အဲ့ဒီစာအုပ်ကနောက်ပတ်လောက်ဆိုထွက်တော့ပုံနှစ်တိုက်ပုံပြီးရင်ဒီတအုပ်ပြီးနောက်တအုပ်ပြီးတအုပ်လည်းဒီပုံစံမျိုးထုတ်ဟုတ်လားဘာဖြစ်လဲဆိုရင်ဒီဖရားရဲ့နှုတ်ကပတ်တော်ဟာမျိုးစိနဲ့လည်းပုံဆောင်ထားတယ်ဟုတ်လားဟုတ်တယ်အဲ့ဒီမျိုးစိဟာကိုဒီတိုင်းရွတ်ဝန်ခံရင်ဒီထဲမှာဘာဖြစ်သွားတယ်ကြည့်တော့နှုတ်ကပတ်တော်မျိုးစိကျသွားတယ်ဟုတ်လားဟုတ်တယ်အဲ့ဒါဆိုရင်ဒီမှာအပင်ပေါင်းမယ်အသက်ရှင်ဟုတ်လားဟုတ်တယ်နှုတ်ကပတ်တော်ဒီရေလည်းဟုတ်တယ်ဟုတ်လားဟုတ်တယ်အဲ့တော့ဒီစိတ်နှလုံးကိုတန့်ရှင်းစေနိုင်တယ်မဟုတ်လားဟုတ်တယ်နောက်တစ်ခုကကျွန်တော်ကြိုက်တာဘာကြောင့်လဲဆိုဒီကျမ်းစာစစ်စကားအများကြီးတုံးတယ်အဲ့ဒီနှုတ်ကပတ်တော်ကဘာနဲ့တူတယ်ဆိုမိုင်းဘုံမြုပ်တာနဲ့တူတယ်ဟုတ်လားဟုတ်တယ်အဲ့တော့ဒီမှာကြည့်မကြခင်ကျွန်တော်ခုနရုပ်ထိုင်ရဲ့ဥစ္စာတဲ့စာအုပ်ထုတ်တော့စာအုပ်ထုတ်ပြီးရင်ချစ်ချင်းမေတ္တာနှမျိုးရှိလောကီချစ်ချင်းမေတ္တာဖောက်ပြန်တယ်ကုန်တတ်တယ်မတည်မြဲဘူးဒါပေမဲ့ခရစ်တော်ရဲ့ uncreated love ကတော့ pure ဖြစ်တယ် holy ဖြစ်တယ် eternal ဖြစ်တယ်ထာဝရအဲ့တော့ချစ်ချင်းမေတ္တာဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်အဲ့တော့ကျွန်တော်တို့အရောက်တိုင်းထဲမှာဘုရားခင်ကဒီကောင်းကင်ကနေပြီးတော့ supreme love နဲ့အဲ့ဒီ supreme love ကိုဒီထဲမှာပြည့်စေချင်ပြည့်ပြီးရင်ဒီမှာပြည့်လာမယ်ပြီးရင်ဒီမှာပြည့်ပြီးတော့ဒီကနေရှန့်ထွက်ဟုတ်လားအဲ့တော့အဲ့ဒီ supreme love ဆိုတာခရစ်တော်ပဲပုဂ္ဂိုလ်ပဲဟုတ်လားအဲ့တော့အဲ့ဒီပုဂ္ဂိုလ်ဖြစ်တဲ့ခရစ်တော်ကကိုယ်အထဲကနေအသက်ရှင်ပေးပြီးတော့ကိုယ့်ရဲ့စိတ်နှလုံးကနေအသက်ရှင်ပေးတာ ਨੇ အဲ့ဒီခရစ်တော်ရဲ့ love ကကိုယ်ထဲကနေစီးထွက်
ဟုတ်လားအဲ့တော့ကျွန်တော်ဒီစာအုပ်ကလေးတိတိလေးပဲပါလေးပဲချစ်ချင်းမေတ္တာတစ်ခုပဲရေးမယ်အဲ့တော့တင့်ထဲမှာယေရှုခရစ်ကိုရှင်ခွင့်ပြီးရင်သင်ကပြည့်ဝတယ်ဖြစ်လားကြပ်ပြည့်တယ်ဖြစ်ဟုတ်လားဟုတ်တယ်အဲ့တော့ယေရှုခရစ်ကတင့်ထဲကနေအသက်ရှင်တင်ကြပ်ပြည့်တယ်ဖြစ်လာမယ်ဘုရားခင်နှစ်သက်တော်သူဖြစ်လာမယ်စာအုပ်ကလေးကျွန်တော်ပုံပြင်ပြီးပမာတပြီလို့ဖြတ်အင်းတိုင်ရောက်သွားတယ်ဥပမာဒီဥစ္စာမိုင်းဖို့ဟုတ်လားဒီပြအခုလာဒီနဲ့လုပ်တဲ့ဆိုဖတ်ဟာဒီမှာတော့ပထမဦးဆုံးဖတ်လိုက်တော့ငါဒီချူတာတိမ်မွေးတဲ့စကားပြောတတ်ပြီးချစ်ချင်းမတမရှိရင်အလကားယူပဲကောင်းတာပဲဆာပြီးတော့အောက်ရောက်တော့ချစ်ချင်းမတဒီစိတ်ရှိတာဟုတ်တာပဲချစ်ချင်းမတဒီတဘောကောင်းပြီးစေတနာတရားကြည့်ပြုခြင်းရှိဒီခန္ဓာဤမှာကြောခက်တန်ခြင်းမရှိမမနာမထောင်တဟုတ်တာပဲကောင်းတာပဲဆိုချစ်ချင်းမေတ္တာမှချစ်ချင်းမေတ္တာအကြောင်းပြောနေတယ်ဆိုတော့သူကဖတ်ပါနောက်ဆုံးကျမှခရစ်တော်နဲ့ဆုံးတာဟုတ်လားအဲ့တော့မှသူကဖတ်ပြီးတော့မှပထမပိုင်းတော့ကြိုက်တယ်နောက်ပိုင်းခရစ်တော်ပါသူကြိုက်မကြိုက်တော့သူကထားလိုက်ဒါပေမဲ့တစ်ချိန်ကြိုက်ထပေါက်တော့မိုင်းဘုံကတစ်ချိန်ပေါက်တော့မှာမဟုတ်လားပေါက်ကွဲသွားရင်ငါတည်သွားလိမ့်မယ်ဟုတ်လားဟုတ်တယ်ငါတည်သွားလိမ့်မယ်အဲ့တော့အဲ့ဒါမျိုးရင်းသူကလူရရှုကကုတ်တဲ့ပဲကြိုက်တယ်လေချစ်ချင်းမေတ္တာဆိုတော့ချစ်ချင်းမေတ္တာအကြောင်းဆိုလူတိုင်းကချစ်ချင်းမေတ္တာကြိုက်တာဟုတ်လားဟုတ်တယ်ချစ်ချင်းမေတ္တာဆိုအမြဲတမ်း Christ နဲ့ဘယ်တော့မှစမပြော Christ ကိုပဲမှာထားဟုတ်ဆုံးမထားပြောChrist ကိုစပြောပြီးဆိုဒီစာအုပ်ဆက်ထားမှာမဟုတ်တော့ဘာသာရေးအကြောင်းပြောမယ်စာအုပ်ဟုတ်လားအဲ့တော့ဘယ်သူမှမဖတ်ချင်အဲ့တော့ခရစ်တော်ဆိုတဲ့ဥစ္စာကိုနောက်ဆုံးမှလည်းထားအဲ့တော့စာအုပ်တို့ဝိညာဉ်စာပေတို့ဟာဘာနဲ့တူလဲစစ်စကားနဲ့ပြောရင်အဲ့ဒါမိုင်းပုံမြုပ်တာဟုတ်လားအဲ့ဒီမိုင်းပုံဟာတနည်းနည်းတစ်ချိန်ချိန်တော့တယောက်ထဲမှာပေါက်ကွဲသွားတယ်ဟုတ်လားဟုတ်တယ်မျိုးစိလို့ပြောရင်လည်းဟုတ်တာပဲဟုတ်လားဟုတ်တယ်အဲ့တော့ဒါဖျားသခင်ရဲ့မျိုးစိကြောက်အဲ့တော့အခုဒီမှာရှိတဲ့လူကဖျားရဲ့နိုင်ငံတော်ထဲမှာမျိုးစိကျဲနီမျိုးစုံတည်ပြီးတော့အဲ့ဒီမျိုးစိကျဲဖို့အတွက်ကျွန်တော်စာအုပ်ထုတ်တာရှုံးနေဘယ်မှာတဒီလုံးမှာကျွန်တော်တယောက်ပဲအရှုံးခံထုတ်တခြားလူတွေထုတ်တယ်ဆက်မထုတ်နိုင်တော့ဘာဖြစ်လို့ဆိုရှုံးနေဘာမှပြရလူကမဖတ်ချင်ပဲနော်တို့တော့ကျွန်တော်မှာဖျားကအဲ့ဒီ vision ပေးထားတယ်ကျွန်တော်ရဲ့ calling နဲ့ vision ကပါလေဆိုရင်ဒီ mind ပုံမျိုးကိုပဲဟုတ်လားဒါမှမဟုတ်ရင်မျိုးစိထုတ်လို့ကိုကျဲဟုတ်လားအဲ့တော့ကျွန်တော်မျိုးစိထုတ်လို့မယ်ထုတ်လို့ပြီးရင်အုပ်ရည်1000ထုတ်မယ်ထုတ်ပြီးကျွန်တော်တွက်လိုက်အုပ်ရည်100ဆိုရင်တအုပ်ကို200နှုံးသွားကြဗမာကျအုပ်ရည်100ဝယ်ရင်တအုပ်ကို200ဈေးနဲ့ရဒါမှမဟုတ်အုပ်ထောင်ဝင်100ဈေးနဲ့ရအဲ့တော့ကျွန်တော်ရင်းထားပြီးအုပ်1000ရှုံးဖို့ကတော့များတာပေါ့ငွေနဲ့တွက်ရင်ကျွန်တော်ပြန်ရှုံးပါလိမ့်ဟုတ်လား။ဘာကြောင့်လဲဆိုရင်ကျွန်တော်ကုန်ကြတဲ့ဈေးကဥပမာ10သိန်းကုန်ထားတယ်။ဒါတွေရောင်းပြီးမှ10သိန်းလေးရတော့ကျွန်တော်ကပြန်ပုံနှိမ့်ရင်အဲ့ဒီ10သိန်းကအုပ်1000ပြန်မထွက်တော့9000ပဲပြန်ထွက်။ဘာလို့လဲဆိုရင်ကုန်ဈေးနှုန်းကတက်သွားပြီ။ဟုတ်လား။ကျွန်တော်ကုန်ကြတဲ့10သိန်းအချိန်တုန်းကထုတ်လို့ရတဲ့စာအုပ်ဟာကျွန်တော်10သိန်းနဲ့ပြန်ရအောင်အဲ့ဒီစာအုပ်10သိန်းပြန်မထွက်နိုင်တော့ဘာဖြစ်လို့လဲဆိုအခုပမာဒီမှာငွေဈေးကအဲ့ဒီလိုဖြစ်တဲ့အတွက်ကြောင့်စာအုပ်ထုတ်တဲ့သူကရှုံးနေအဲ့တော့ဘယ်သူကမြတ်မလဲဆိုရင်ဒီကလူကအုပ်တရားယူပိုလူအုပ်တရားယူပိုလူအုပ်တရားယူတဲ့လူကမြတ်တယ်ဒီအုပ်တရားယူတဲ့လူကမျိုးစေ့ကျဲလို့ရဟုတ်လားမဟုတ်လားဟုတ်တယ်အဲ့တော့ကိုကအဲ့ဒါကိုယူဒီအတင်းတော်ကဒီ Frederick အတင်းတော်ကနေအဲ့ဒါမျိုးစေ့ကျဲ
တနိုင်ငံလုံးကျင့်နေရာတကာကျင့်ဟုတ်လားအဲ့ဒါကျွန်တော်တို့ကဖျားကကျွန်တော်တို့ကိုလက်တွဲပေးထားတာအတူတူကတိုက်ပွဲဝင်နေပြီဟုတ်လားဒါမှမဟုတ်ဖျားသခင်ရဲ့နိုင်ငံတော်ထဲမှာကျွန်တော်တို့ကဆိုးရပြီမျိုးစစ်ကျဲတော်သူဖြစ်တယ်ကျွန်တော်တို့တရားပါတယ်မျိုးစိတ်ကျဲတော်သူဖြစ်တယ်ကျွန်တော်တို့ကမျိုးစစ်ကျဲတော်သူဖြစ်တယ်ဖျားသခင်ရဲ့အလုသမားဟုတ်လားအဲ့တော့ကျွန်တော်တို့ကမျိုးစစ်ကျဲအဲ့တော့အခုကျွန်တော်အင်္ဂလိပ်စာအုပ်တွေဝယ်ဆိုပါဆိုအဲ့ဒါမျိုးတွေကျွန်တော်အဲ့ဒါမျိုးဝယ်ပြီးရင်မြန်မာလူထုတ်ရင်ဒီထဲကနေကျွန်တော်တပုတ်ပဲပြန်ရေးတယ်တိတ်တိတ်လေးအုတ်တိတ်တိတ်လေးနဲ့တပုတ်ပြန်ရေးရင်အုတ်9000 6000ထုတ်ပြီးတစ်ခါဖြတ်ရင်ဒီစာအုပ်ကိုကြည့်သွားပြီဟုတ်လားကျွန်တော်အတွက်ဆိုရင်တော့ဒီစာအုပ်ကိုကြည့်ဝယ်လိုက်တဲ့အတွက်ကြောင့်ကျွန်တော်မရှုံးဟုတ်လားအဲ့တော့အဲ့ဒါဘာလို့လဲဆိုတော့ဒါဖျားရဲ့နိုင်ငံတော်ထဲမှာစီးပွားရေးလုပ်ဟုတ်လားဒါစီးပွားရေးလုပ်အဲ့တော့အခုစီးပွားရေးလုပ်ရင်ကျွန်တော်ကဖျားရဲ့နိုင်ငံတော်ထဲမှာစီးပွားရေးလုပ်နေတဲ့အတွက်ကြောင့်ကောင်းကင်ဖာက resources လို့ခေါ်တယ်လိုအပ်သမျှအကုန်ထုတ်ပေးတယ်အရင်ထုတ်ပေးတယ်ပြောဟုတ်လားမဟုတ်လားဟုတ်တယ်လိုအပ်သမျှအရင်ကျွန်တော်ဘယ်ရရဖျားဆရာပုံရပြီးတော့ကျွန်တော်ကဖျားရဲ့နိုင်ငံတော်အတွက်စီးပွားရေးလုပ်ပြန်ကြောင်းပြန်ဖြတ်ဟုတ်လားဖျားမျက်စိနဲ့ကြည့်ရင်မြတ်တယ်ဝိညာဉ်မျက်စိနဲ့ကြည့်ရင်မြတ်တယ်အစပေါင်းများစွာမြတ်တယ်ဟုတ်လားဟုတ်တယ်ပွားသွားတာကိုအုတ်9000 6000အိမ်တအိမ်ရောက်အုတ်တအုတ်အိမ်တအိမ်ရောက်ရင်ဒီအိမ်9ယောက်ရှိ9ယောက်ဖတ်လို့ရပါတယ်အဲ့တော့အုတ်9000ဖြတ်ရင်ဖတ်လို့ရတဲ့လူပေါင်းက2000ခွဲဖတ်လို့ရဟုတ်လားအဲ့ဒီထဲမှာဘယ်တယောက်ထဲမှာဘုံသွားပွဲမလဲမသိဟုတ်လားအဲ့ဒီတော့အဲ့ဒီထဲကနေအမြတ်ကထွက်သွားတယ်တနေ့ကျတော့ဖျားခင်ကကဲငါပေးထားတဲ့အရင်းတွေပြန်လာရောဒီမှာအရင်းအမြတ်ဆိုဖျားခင်တွေ့လာအရင်ရောအမြတ်ရောအတူဖက်ရောနေအားလုံးပြန်ယူရာလုတ်တဲ့လူကိုအကုန်ပြန်ပေးတာဟုတ်လားဟုတ်တယ်အဲ့ဒီအရင်အနည်းထဲတဲ့လူရဲ့အရင်ကိုအတူအမြတ်ကိုဖျားပြန်ပေးတာဒါပေမဲ့ဒီအရင်ကဖျားကိုပေးတာဟုတ်လားဟုတ်တယ်ဒါကြောင့်မလို့အခုကလေးကကိုယ့်ရဲ့စန္ဒ will ခေါ် will စန္ဒဖျားသခင်ရဲ့နိုင်ငံတော်တည်ထောင်ဖို့လုံးမလားလုံးမယ်လုံးမလားလုံးမယ်လုံးနိုင်စွမ်းရှိလားရှိတယ်လုံးနိုင်စွမ်းရှိလားရှိတယ်လုံးနိုင်လားလုံးနိုင်တယ်လုံးနိုင်တယ်လို့ယုံနေလူကလုံးနိုင်တယ်လုံးနိုင်တယ်လို့ယုံနေလူကလုံးနိုင်တယ်လုံးဖို့ခွန်အားရှိတယ်လို့ယုံနေလူကလုံးနိုင်တယ်လုံးဖို့ခွန်အားရှိတယ်ဟုတ်လားဟုတ်တယ်ငါမပေးစရာလည်းမရှိဘူးအချိန်လည်းမရှိဘူးလို့တွေးရင်မားတယ်လုံးနိုင်ဘူးစင်ရဲတက်စင်ရဲဦးမယ်ဟုတ်လားဟုတ်တယ်ရှိတာတော့ဟုတ်တော့အေးအဲ့တော့လုံးနိုင်လားလုံးနိုင်တယ်လုံးချင်လားလုံးချင်တယ်လုံးနိုင်လားလုံးနိုင်တယ်အချိန်ရှိလားရှိတယ်အဲ့ဒီရှိတဲ့ယုံနေဆိုတဲ့လူကိုအဖကအရင်ထုတ်တယ်အဲ့ဒီလိုဝန်ခံပြီးသားလူကိုမှအရင်ထုတ်တယ်ရပြီးမှလုပ်မယ်ဆိုရင်မားတယ်မရတော့ရမှလုပ်မယ်ဆိုရင်မရတော့ခီးစိတ်ပေးမှအဝင်ကလေးတွားမယ်ဆိုရင်မလုပ်ချင်တော့မရတော့ဟုတ်လားဟုတ်တယ်အဲ့တော့ယုံကြည်ခြင်းဆိုတာမမြင်ရအကောင့်ထဲမှာပေါ့မမြင်ရဟုတ်လားဟုတ်တယ်ဒါပေမဲ့မမြင်ရပြီမဲ့ဝိညာဉ်မျက်စိနဲ့ကြတော့မြင်ရတယ်
ဖျားသခင်ကဟိုပေးကိုပေးမှာဟုတ်လားဟုတ်တယ်ဒါကြောင့်မလို့ဒီမှာရှိတဲ့လူအားလုံးကဖျားသခင်ရဲ့နိုင်ငံတော်သားဖြစ်တယ်ဖျားသခင်ရဲ့အလုတ္တမလည်းဟုတ်တယ်ဟုတ်လားဟုတ်တယ်အဲ့ဒါဖျားသခင်ရဲ့လူဖြစ်တယ်ဟုတ်လားဟုတ်တယ်အဲ့တော့ဖျားသခင်ရဲ့လူလို့ပြောရင်ကိုယ့်ရဲ့အရင်းနှီးကဘယ်ရလားချက်တော်တော်ဘုရားစီကပဲလာမယ်အဲ့ဒီအရင်ဒီထဲမှာကျမ်းမာခြင်းပါတယ်ကျမ်းမာခြင်းပါတယ်ဉာဏ်ပညာပါတယ် will power ပါတယ် the power to love ပါတယ် sound mind ပါတယ်အဲ့ဒါဘုရားသခင်ကိုယ်ကိုပေးတဲ့အရင်ဒီတွေပဲအဲ့တော့ဘုရားသခင်ပေးတဲ့အရင်ဒီဟာမျက်စိမမြင်ရတဲ့အရာကပို၍များတယ်မြင်ရတဲ့အရာထက်များတယ်ဟုတ်လားဟုတ်ပြီဘုရားကိုယ်ကိုပေးတဲ့အရင်ဒီဟာမျက်စိနဲ့မမြင်ရတဲ့အရာကပိုများတယ်မြင်ရတဲ့အရာထက်ပိုများတယ်ကဲကျေးဇူးတော်ချီးမွမ်းမေတ္တာရှင်ဘုရားသခင်ကျွန်တော်တို့ဟာကိုတော်ဘုရားသခင်ရွေးကောက်ထားတဲ့ရှေးမစွာကကျွန်တော်တို့ကိုကြိုတင်မြင်တဲ့ကြိုတင်ရွေးကောက်ထားတဲ့ကြိုတင်ခွဲခန့်ထားတဲ့ကိုတော်ဘုရားရဲ့လူတွေဖြစ်ပါတယ်ကျွန်တော်တို့ဟာကိုတော်ဘုရားရဲ့လက်ဘုရားသခင်ခရစ်တော်ရဲ့လက်ခရစ်တော်ရဲ့ခြေခရစ်တော်ရဲ့နှုတ်ဖြစ်ပါတယ်ကျွန်တော်တို့ဟာခရစ်တော်ရဲ့စိတ်နှလုံးခရစ်တော်ရဲ့အတွေ့ခရစ်တော်ရဲ့မျက်စိဖြစ်ပါတယ်ဒါကြောင့်မလို့ဘုရားသခင်ကျွန်တော်တို့ကိုသုံးနေတော့ကြောင့်ယေရှုတင်ပါတယ်အရောက်တိုင်းရဲ့စိတ်နှလုံးအတ္တတာတစ်ခုလုံးဟာခရစ်တော်ရဲ့ချစ်ချင်းမေတ္တာနဲ့ပြည့်စုံပါစေတော့အာမင်